ဖျားချီဆိုတော့ကြောင့်ဝပြည့်ရချမ်းလည်းပဲနားလည်းခွင့်ရပါဝပြည့်ရချမ်းထဲမှာရှိတဲ့ရစ်ငါးမျိုးဟာခရစ်တော်ဆိုခရစ်တော်ဟာသူ့ကိုယ်သူရစ်အနေနဲ့ကျွန်တော်တို့အတွက်ရစ်ပူဆောင်တယ်ကျွန်တော်တို့တွေလည်းပဲယုံကြည်သူတယောက်စီတယောက်စီရဲ့ကိုယ်ခန္ဓာအသက်ရှင်တဲ့အသက်တာလည်းပဲရစ်ဖြစ်တယ်နောက်ပွဲတော်ခုနှစ်ခုရှိသေးတယ်ဝတ်ပြရခြင်းအဲ့ဒါနဲ့ဘုရားကိုကူွယ်ခြင်းဖြစ်တယ်အဲ့ဒီဝတ်ပြရခြင်းကိုနားလေတာဟာအလုံးပဲကောင်းတဲ့အရာဖြစ်တယ်ဒုတိယချက်အခုရှောလမုန်တည်ခြင်းရှောလမုန်တည်ခြင်းကဒီတိုင်းဖတ်ရင်စိတ်ဆိုးလာဒီဘာလဲရှောက်ကြီးနေလို့ဒီစံစာအုပ်ထဲမှာချစ်ချစ်မေတ္တာအကြောင်းကြီးလာထည့်ထားတဲ့ဘာဒီလျှောက်ပြောနေမှလည်းမသိဘူးကျန်းစာဥထဲမှာတောင်မရှိတဲ့မရှိထိုက်တဲ့ဒီအကြောင်းတွေကိုလာရေးထားပါလားဆိုပြီးတော့စိတ်အဲ့မှလीစိတ်တူလာအဲ့ဒါအဲ့ဒီရှောလုံးတီချင်းကိုအများရန်ကြော်ကြော်လိုက်ဘယ်တော့မှမဖတ်ချင်ကြားလည်းမကြားချင်တို့တော့ခုဘုရားကြီးစုတော့ကြောင်းကျွန်တော်ရှောလုံးတည်ခြင်းနားလည်သွားတယ်ဒီတနာကျမ်းနဲ့ရှောလုံးတည်ခြင်းကဆန့်ကျင်တဲ့ဖြစ်ဒီတနာကျမ်းကပြောတယ်အနတ္တအနတ္တအနတ္တအရာခသိင်းကြီးဟာအနတ္တပဲဒီတနာကျမ်းကပြောတယ်လောကမှာရှိတဲ့အရာတွေအားလုံးလူဖြစ်ရတာအားလုံးကလူရှာဖွေနေတဲ့အရာအားလုံးကအနတ္တရှောလမုန်တည်ခြင်းကြတော့မှဆိုလင်ပြည့်ဝခြင်းကြည်နှခြင်းဆိုလင်ပြည့်ဝခြင်းကြည်နှခြင်းကြောင့်ကိုသူကရည်ထားပြောင်းပြန်ဒီတနာချမ်းကြတော့သူကတတ်မြစ်တယ်မျက်စိတတ်မြစ်တယ်နားတတ်မြစ်တယ်ပါးစပ်ကတတ်မြစ်တယ်ကိုယ်ခန္ဓာတတ်မြစ်တယ်စိတ်ခံခြင်းနဲ့လောကမှာရှိရှိတဲ့အရာအလုံးမြင်နိုင်သမျှအရာအလုံးလို့ခြင်းနဲ့ယူမယ်အဲ့ဒါတတ်မဲ့ခြင်းတို့တော့ရှောလမုန်တည်ခြင်းကချစ်ချင်းချစ်ချင်းပြီးချင်းပြီးချင်းချစ်ချင်းမေတ္တာရှိတဲ့အတွက်ကြောင့်ပြီးချင်းပြီးချင်းချစ်တဲ့ချစ်တဲ့ပြီးချင်းချစ်တယ်ဒီတနာကျမ်းနဲ့ရှောလမုန်တည်ခြင်းဟာဆန့်ကျင်ပဲဖြစ်တယ်အဲ့တော့အခုရှောလမုန်တည်ခြင်းဟာချစ်ချင်းမေတ္တာအကြောင်းပြောနေတယ်ပြီးချင်းနဲ့ပြီးချင်းနဲ့ပြီးချင်းနဲ့မိမိဘဝမိမိရဲ့မှာရှိသမျှအရာအားလုံးကိုပြီးချင်းနဲ့အဲ့ဒါချစ်ချင်းမေတ္တာအစစ်ဖြစ်တယ်အဲ့တော့ဒီနေ့ရှောလမုန်တည်ခြင်းပြောနေတဲ့ချစ်ချင်းမေတ္တာကအရင်တော့ကျွန်တော်တို့ထင်တာဒီမှားတယ်ဩယောက်ျားတယောက်နဲ့မိန်းမတယောက်ချစ်ကြတာပဲဘယ်သူများအကြောင်းကြီးဒီထဲမှာလာရေးထားတယ်သူများအကြောင်းကိုဒီထဲမှာလာရေးထားတာမရည်တင်ဘူးလို့ကျွန်တော်အတွေးထဲမှာဖြစ်နေကျွန်တော်စိတ်ထဲမှာပြနေယောက်ျားတယောက်မိန်းမတယောက်ချစ်တာကြိုက်တဲ့ဥစ္စာကိုပြောနေတဲ့ဥစ္စာကိုဒီကျမ်းစာထဲမှာလာထည့်ရတာလားမထည့်တင်ဘူးအဲ့ဒါမှားတယ်သူများအကြောင်းပြောနေတာမဟုတ်ဘူးရှောလမုန်တည်ခြင်းကကိုယ်အကြောင်းပြောနေတာလက်ဆက်တတ်တော့အချစ်ခံရတော့သူတို့သမီးဆိုတာကိုယ့်ကိုပြောနေတာဖြစ်တယ်။အဲ့ဒီအချစ်ခံရတဲ့အမျိုးသမီးကချစ်သူရှိတယ်။အဲ့ဒီချစ်ခံရတဲ့အမျိုးသမီးရဲ့ချစ်သူကခရစ်တော်ဖြစ်တယ်။လက်ဆက်တတ်တော့။ဩအဲ့ဒီတော့မှသဘောပေါက်သွားတယ်။လက်ဆက်တတ်တော့ရှောလမုန်တည်ခြင်းကကိုယ့်အကြောင်းချီးမွမ်းထားတာကိုကိုယ့်အကြောင်းချီးမွမ်းထားတာကိုဆိုတိသွား။အင်္ဂလိပ်လူကတိတ်ကောင်းတယ်။ तू ကအင်္ဂလိပ်လူစကားလုံးတစ်လုံးက तू ကဘယ်လိုရေးထားတယ်လဲဆိုတော့ be love
BELOVED beloved chikkhanyatu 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 ဆိုတာဘာတူလဲအကျွန်ုပ်ကိုပြောနေတာဟုတ်အဲ့ဒီchikkhanyatu တူဆိုတာကျွန်ုပ်ပဲအသင်းတော်ကိုပြောနေတာမဟုတ်တချို့တရားဟောဆရာတွေကအာချစ်ခံရတော့သူဆိုတာဒီရမျိုးသမီးကအတင်းတော်လို့ပြောတယ်တကယ်တော့အဲ့ဒီလိုအရင်အတိတ်ပဲမခွင့်ရသူက individual english စကားလုံးဝပူကောင်းနေ individual တူဦးချင်းစီတူဦးချင်းစီကိုဆိုလိုတဲ့ချစ်ခံရတော့သူဆိုတာဘယ်သူလဲပြောလေချစ်ခံရတော့သူဆိုတာဘယ်သူလဲချစ်ခံရတော့သူဆိုတာဘယ်သူလဲချစ်ခံရတော့သူဆိုတာတူဦးချင်းစီတူဦးချင်းစီယုံကြည်သူတူဦးချင်းစီကိုဆိုလိုတယ်။ကဲပြီးရင်နောက်တစ်လုံးကပါလဲဆိုရင် lover l o v e r lover lover ဆိုဘာမှမလုပ်ပါလဲ။ချစ်သူချစ်တော်သူချစ်တော်သူကဘာတူလဲ။ခရစ်တော်ချစ်တော်သူကဘာတူလဲ။ခရစ်တော်ချစ်တော်သူကဘာတူလဲခရစ်တော်ချစ်တော်သူကခရစ်တော်ချစ်ခံရတော်သူကဘာတူလဲအကျွန်ုပ်အာလက်ဆက်တော်ဒီစာအုပ်ကကို့အကြောင်းပြောနေလားအဲ့ဒီလိုဖတ်ရတယ်အဲ့ဒီလိုဖတ်တဲ့အခါကျမှမင်းကို့အကြောင်းပြောနေတယ်ဆိုတော့မှစိတ်ဝင်စားတပ်ပုံကြည့်လိုက်တော့လူတွေအယောက်20တန်းစီတဲ့ကို့ပုံပါလားဆိုကို့ပုံပါလဲဆိုတော့ကြည့်ရဟုတ်လားအခုကဒီဩစာရှောလုံတီချင်းဆိုတာကို့ပြောနေတယ်ဆိုတာတိသွားတဲ့အခါကျတော့ကျွန်တော်အခုပြီးခဲ့တဲ့3လလအတွင်းဆိုဒီစာအုပ်ကို15ခေါက်မကအောင်ဖတ်ပြီးပါတယ်ရှောလုံတီချင်းအရင်တော့ဆိုရင်ကြော်ကြော်ပြလိုက်သူများအကြောင်းကိုပြောနေလာဖတ်ချင်ကျွန်တော်ကြော်ပြလိုက်ဒီရှောလုံတီချင်းကိုတချို့လူတွေကဘာနဲ့ပုံဆောင်လဲယောက်ျားကဖျားတခင်မိမကဣသရေလမျိုးကိုပုံဆောင်တယ်အဲ့ဒီလိုလည်းပဲအတိတ်ပဲကောက်တယ်အတိတ်ပဲဖွင့်တယ်တရားဟောဆရာရှိတချို့တရားဟောဆရာကချစ်သူယောက်ျားဆိုတာကခရစ်တော်ချစ်ခံရတော်သူဆိုတာအသင်းတော်အဲ့ဒီလိုအ내ဖွင့်ခြင်းတဲ့လူလည်းရှိတယ်အခုကျွန်တော်ဝေငှတဲ့ဥစ္စာက watchman ကြီးရဲ့အနေဖွင့်ကြံထဲကယူတာ watchman ကြီးရဲ့အနေဖွင့်ကြံရဲ့ number 1ဆိုလိုချက်ဟာ individual တူဦးချင်းစီတူဦးချင်းစီကိုကိုဆိုလိုတယ်ချစ်ခံရတော့သူဆိုတာဘာတူလဲအကျွန်ုပ်ကိုဆိုလိုတယ်အဲ့တော့ချစ်ခံရတော့သူပုံကိုဆွဲမယ်ချစ်ခံရတော့သူပုံကိုဆွဲရင်ဒီလိုပုံဖြစ်တယ်အမျိုးသမီးတရိုးသမီးချစ်ခံရတော့သူอ่ะကဲအခုရှောလုံးတီချင်းစိတ်ဝင်စားဖို့ဇာတိတ်ကောင်းတဲ့စာအုပ်ဖြစ်သွားတယ်ဘာကြောင့်လဲဆိုရင်ကြည66ကျန်းထဲမှာဒီတော့အုပ်ဟာရှစ်ခန်းရှိရှစ်ခန်းစလုံးကကိုအကြောင်းကြီးပဲပြောတာဒီရှောလုံးတီချင်းထဲမှာအရေးကြီးပုဂ္ဂိုလ်၄ဦးရှိတယ်၄ဦးထဲမှာပထမတိရှစ်ခန်းရသူနံပါတ်2ရှစ်တော်သူနံပါတ်3ယေရုရှလင်အမျိုးသမီးများเยรูซาเล็มအမျိုးသမီးများကြည့်ဇီယုံအမျိုးသမီးများလို့လည်းခေါ်တယ်သူတို့ကိုအခေါ်ဝေါ်အမျိုးမျိုးရှိတယ်ကဲ
တတိုးသမီးများအဖြူကညာများတငယ်ချင်းများသူတို့ကနော်ခေါ်အခေါ်ဝေါ်၄မျိုး၅မျိုးခေါ်တယ်ကဲနာကင်းဆောင်များကင်းဆောင်ညာရှောလမုန်တီချင်းမှာစကားပြောနေတဲ့ပုံကိုလေးယောက်ရှိအဲ့တော့စာဖတ်တဲ့အခါကျတော့အင်္ဂလိပ်လိုဆိုရင် तू ခွဲထားတယ်ခေါင်းစဉ်တေးတေးလေးတွေခွဲထားတယ်ရှစ်ခံရတော့ तू ဆိုတာသူ့ကိုရှုလမိတ်လို့ခေါ်တယ်သူ့နာမည်ကိုရှုလမိတ်လို့မှဲ့ထားတယ်နော်သူတယောက်တည်းပဲနာမည်ခေါ်ခံရတယ်ရှုလမိတ်ဒီယေရုရှလင်အမျိုးသမီးများဆိုရင်ဒီလောကမှာမွေးလာတဲ့လူတိုင်းဒီမှာကြည့်ဒီလောကမှာမွေးလာတဲ့လူတိုင်းနော်ဒီလောကမှာမွေးလာတဲ့လူတိုင်းကဘယ်မှာရှိတယ်ဒီဝင်းရဲ့အပြင်ဘက်မှာရှိတယ်လောကမှာမွေးလာတဲ့လူတိုင်းဟုတ်လားမွေးလာတဲ့လူတိုင်းကဒီအပြင်ဘက်မှာရှိတယ်ကားတိုင်းပေါ်မှာဖရာရဲ့သားတော်အပြစ်ကင်းတဲ့ဖရာရဲ့သားတော်အတိခံသွားတာဟာအပြစ်ရှိတဲ့ကျွန်တော်အတွက်အတိခံပါတယ်လို့ယုံကြည်ရင်ဒီထဲရောက်သွားတယ်ဒီထဲကိုရောက်သွားပြီဟုတ်ပြီလားဒါဆိုရင်ကေတင်ချင်းရပြီလားဒီထဲရောက်ရင်ကေတင်ချင်းရပြီလားရပြီကေတင်ချင်းရသွားပြီးတဲ့လူတိုင်းကိုအမျိုးသမီးများလို့ခေါ်ယောက်ျားဒီအားလုံးကေတင်ချင်းရပြီးရင်ဘုရားသခင်ကဘယ်လိုမြင်လဲပြောလေအမျိုးသမီးများလို့ပုံဆောင်ပလိုက်တယ်ယောက်ျားဒီအားလုံးမိန်းမတွေအားလုံးကေတင်ချင်းရပြီလားဆိုရင်ယေရုရှလင်အမျိုးသမီးများလို့ဘုရားသခင်ခေါ်တယ်ပုံဆောင်တယ်အဲ့တော့ယေရုရှလင်အမျိုးသမီးများကိုအခေါ်ဝေါ်လေးမျိုးရှိတယ်ဇီယုံအမျိုးသမီးများအပြူကညာများသတို့သမီးများလို့ခေါ်တယ်ဟုတ်ပြီနော်ဒီလိုဆိုရင်ဒီအခေါ်ဝေါ်ခေါ်ခါတဲ့လူကဘယ်မှာရှိတယ်ပြောအောင်ဝင်းထဲရောက်ပြီလားဝင်းထဲရောက်ပြီတာကူမှခေါ်တာကဲအဲ့ဒီစာအုပ်ထဲမှာနောက်လူတစုရှိတယ်ကင်းဆောင်များဆိုကင်းဆောင်များဆိုတာလူမျိုးရေးကောင်းဆောင်လူမှုရေးကောင်းဆောင်ဘာသာရေးကောင်းဆောင်ကောင်းဆောင်တွေအားလုံးကိုကင်းဆောင်များလို့ခေါ်တယ်အဲ့ဒါသဘောပေါက်ကဲစပါမယ်အဲ့ဒီရှောလုံးတီချင်းကိုစဖတ်ဖတ်ချင်းဘာတွေ့ရလဲဆိုရင်အခန်း1 2 3 4 5 6ထောက်ပိုက်စလုံးမှာဘသူကစကားစပြောတယ်ဆိုချစ်ခံရတော့သူကစပြောတယ်ချစ်ခံရတော့သူကဘယ်လိုပြောဘသူကပြောတယ်လဲဆိုရင်ရှင်ဘယင်ရှင်ဘယင်ဖြစ်တဲ့ချစ်သူကိုစကားပြောတယ်ဒီလိုဆိုရင်ချစ်ခံရတော့သူကခရစ်တော်ကိုဘာအဖြစ်မြင်တယ်ရှင်ဘယင်ဘာဖြစ်မြင်တယ်ဘာဖြစ်မြင်တယ်ရှင်ဘယင်ဖြစ်မြင်သွားပြီဟုတ်ပြီအဲ့ဒါအရေးကြီးတယ်ဒါကြောင့်မလို့ဒီချစ်ခံရတော့သူဆိုတဲ့အမျိုးသမီးဟာအခြားအမျိုးသမီးတွေထက်သာသွားတယ်ဘာသာတယ်လဲဆိုရင်ယေရုရှလင်အမျိုးသမီးဆိုတာခရစ်တော်ကို
给点心路被面的咧，看有的咧，多多去看下多度个多，可多乎被路面的咧，先变片面的，给滴路所言，挨打撇来，滴滴撇来，滴路所言，崩碎了，你难买。好的，蹲看的羊碎了，大家蹲看。库地波呢？别人地有啥？印度，咋办呢？印度，印度是地尼亚，所以印度伊阿顿坎是拉地尼亚嘛。阿库，去看亚多杜哈，别个要你的嘞，所以。印度伊阿顿坎特嘛要你嘞，第三边个 Crypto Crypto 撇的 Crypto 哈，三边白起嘛撇多的嘞，是啦。加点波嘛，阿撇大略对，阿得看别人老板嘛。家庭部嘛，必打略对，得看比例看嘛，有难的就看下来。都没有给你嘛，变现，变现比呢，把撇多的嘞，得钱啊你变现多的，现比例看嘛，别不要话的嘞，所以，钢筋部打底啊，他，啊面送到不能部嘛。不言的家也不言，撇奇妙看下来。哎，到底不能把嘛耶稣基督太呢看嘛，把你呢太你的嘞，先别撇太你，把你呢太你的嘞，先别撇太你。哎，到去看下来没有的米个，先别撇的基督教的，这么古的啊，端看太古。水可怕，都个爱得六标嘞。哎呦，爱的身边哈，去看下到都个水可嘞，看嘛，把那水可的嘞。英语里读啊 ，draw me，draw me 是啦，水可的，把那水可的，没得酒那水可的，没得那水可的。哎呦，身边个去看下到度过，把那水可的，没得酒那水可的，看嘛都几天嘛要完。哎啦，地步也集中嘞。啊，苦修了没出来，没有得么样的蹲看天嘛要你。打打罢了，哎呦。打罢了，不读 A 呢？还压也 A， 打不读 A 呢？啊，怕压也 A， 说打不读 A 呢？啊，也记得把账没算，挨打的苦比闹的苦多啊！没，对吗？闹他 A 的 A 系的嘞。小罗蒙地前攀岩，一那一对面，大姑米天一路考的。打罢嘞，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 阿帕皮亚耶哎，打罢嘞。哎，艾迪罗米亚的，江沙帕来达尼古，啊，
คว่คว่ชาชากูเมียนเนี่ยแหละจนจ้างสาผัดดอกพญาก็ไอ้หลูกูพุ่งปะเลยเลสัตตดอไอ้นั่นไอ้สิดาโหมีขึ้นเอ๋สุราบาเลยกูมวยพวาเกเตอตายงัวกูมวยพวาเกเตเนี่ยมีขึ้นเอ๋สุราบาเลยဒီလောကမှာကိုမွေးဖွားခဲ့တဲ့နေရာမိခင်ဟုတ်ပြီကဲအခုရှုလမိတ်ဆိုတဲ့အမျိုးသမီးဟာချစ်ခံရတဲ့အမျိုးသမီးဟာဘယ်ရောက်နေတယ်လဲအဖဖရားရဲ့အိမ်ကိုရောက်တယ်အတွင်းခံထဲမှာရောက်သွားပြီအတွင်းခံထဲမှာကြည့်အလင်း၃မျိုးရှိတယ်ဒီအပြင်ဘက်မှာရှိတဲ့အလင်းကတဘာဝအလင်းဘာအလင်းလဲတဘာဝအလင်းဆိုတာတဝက်မှောင်တဝက်လင်းတဘာဝအလင်းဆိုတာဟုတ်ပြီဒီမှာကြည့်စီမီခုံနဲ့လင်းနဲ့အလင်းဟာ24နိုင်လုံးလုံးလင်းနေဒီမှာနော်ဒီအလင်းပြီးနောက်ထပ်အတွင်းခံထဲဝင်ရင်ဒီအလင်းက constant light တတမတ်ဒီအမြဲတမ်းလင်းနေဒီအလင်းနဲ့กว่าဒီအလင်းကတန်ဝင်စီထည့်ရတဲ့အတွက်ကြောင့်စီနေသွားရင်အလင်းရောင်နဲ့မှိန်သွားတယ်။မှိုင်းတက်သွားရင်အလင်းရောင်မှိန်သွားတယ်။ဒီအလင်းကဒါပေမဲ့ဒီအလင်းကမမှိန်တဲ့အလင်းအမြဲတမ်းတတ်တမတ်ဒီတောက်ပနေတဲ့အလင်းဖြစ်တယ်။အလင်းတကအလင်းဆုံးဖြစ်တဲ့အမှောင်ထဲမှာလင်းတဲ့အလင်းဒီလင်းကဒီလိုဆိုရင်ချစ်ခံရတော့သူဟာဘယ်နေရာရောက်သွားတယ်လဲအဲ့ဒီအလင်းထဲရောက်သွားပြီချစ်ခံရတော့သူကအလင်းထဲရောက်သွားပြီအဲ့ဒီအလင်းထဲရောက်သွားတဲ့အခါမှာချစ်ခံရတော့သူဆိုတဲ့ရှုလမိတ်အမျိုးသမီးဟာကိုယ့်ကိုယ်ကိုကြည့်လိုက်တဲ့အခါမှာ I am duck ကျမမင်းမောင်ကိုအသားရည်ကိုကိုကြည့်တဲ့အခါမှာဘယ်လိုဖြစ်တယ်မဲနေမဲတယ်ဆိုတဲ့အဓိပ္ပာယ်ပါလေဆိုရင်မလှဘူးမတန့်ဘူးမကောင်းဘူး natural သဘာဝအတိုင်းဆိုရင်ကျမဟာပြောမလှဘူးမတန့်ဘူးမကောင်းဘူးသဘာဝအတိုင်းဆိုရင်ကျွန်တော်တို့မွေးဖွားတဲ့လူအလုံးကတဘာဝအထဲမှာဒီလောကတဘာဝအထဲမှာမွေးလာတယ်မဟုတ်လားဟုတ်လားလောကတဘာဝအထဲမှာမွေးလာတယ်လောကတဘာဝအထဲမွေးလာတဲ့ကျွန်တော်တို့တွေဟာလှလားမလှဘူးဒီအလင်းနဲ့ကြည့်ပြောတာဖခင်ရဲ့အလင်းနဲ့ကြည့်ဖခင်သခင်ရဲ့အမြင်နဲ့ကြည့်မလှဘူးမတန့်ဘူးမကောင်းဘူးနောက်တနည်းနဲ့ပြောရင်တဘာဝလို့ပြောရင်ကျန်စကလုံးကိုအာဒံ၌လို့ခေါ်တယ်တဘာဝဆိုတာဘာလဲတဘာဝဆိုတာဘာလဲတဘာဝဆိုတာဘာလဲဟုတ်ပြီဒီလိုဆိုရင်ဟိုးအာဒံကနေမွေးလာတဲ့လူတွေဆိုရင်လှလားမလှဘူးတဲ့အဲ့ဒါအရင်သိဖို့လိုတယ်အတွင်းဆုံးခံထဲရောက်သွားတဲ့လူဟာမိမိကိုကိုမြင်လာတယ်မိမိရဲ့အဖြစ်မှန်ကိုမြင်လာတယ်မိမိရဲ့အဖြစ်မှန်ကိုမြင်တဲ့လူဟာဘယ်သူလဲပြောလေပြောလေအတွင်းခံရောက်တော်သူဆိုလေမိမိရဲ့အဖြစ်မှန်ကိုမြင်တဲ့လူကဘယ်သူလဲ
มิมิเยอะอภิมันกูมีเนาะตูว่าบดุเลยหอบีเอ้อดาอี้จีซงเมเอ้อดาอี้จีซงเมดาลักษณะเวโกหาพญาทิคินยောက်สีจินเนี่ยอตวินคันเทยยောက်มะยောက်กูกูกูดีลักษณะอาภิญตีနိုင်ดาคาแรคเตอริสติกลูกขอเลยอังกฤษลูกอ่ะมิมิเยอภิมันกูมิมิมีเนี่ยติไอ้ดิอตวินซงอคันเทยยောက်ตอตูดีคอนทราสสั่นจินเป้อะอย่าง2คู่กูตะเปลี่ยนแท้มีเนี่ยအတွင်းဆုံးအခန်းရောက်တဲ့လူဟာစန့်ကျင်ဘက်အရာနှစ်ခုကိုပြောလေတပြိုင်တည်းမြင်တယ်ကောင်းပြီဒီလိုဆိုရင်အတွင်းဆုံးအခန်းထဲရောက်တဲ့အမျိုးသမီးကကိုကိုကိုကြည့်တဲ့အခါကျတော့ဟာငါမဲနေပါလားငါမလှပါလားငါမကောင်းပါလားငါမတတ်ပါလားငါမွေးဖွားကလေးကငါရဲ့တဘာဝအချီနေဟာမကောင်းဘူးလို့သူမြင် But I am lovely in Christ သို့တော့ကျမလာသို့တော့ဆိုလေသို့တော့ကျမလာကဲဒီရွှေရောင်ဟာဖရာရဲ့အိမ်တော်ဒီရွှေရောင်ကဘာလဲဟုတ်ပြီ1ဒီရွှေရောင်ဟာခရစ်တော်ပုံဆောင်တယ်ဒီရွှေရောင်ကဘာလဲဒီလိုဆိုရင်ဒီแท้ရောက်သွားရင်ဘယ်ကိုရောက်သွားလဲခရစ်တော်แท้ကိုရောက်သွားတယ်ဒီแท้ရောက်သွားရင်ဘယ်ကိုရောက်ပြီလဲခရစ်တော်แท้ကိုရောက်သွားပြီခရစ်တော်แท้ကိုရောက်သွားပြီအဲ့တော့ဒီအမျိုးသမီးကအခုကျတော့မြင်လာတယ်အာခရစ်တော်ထဲမှာရောက်သွားတဲ့အကျွန်ုပ်ဟာလှပါလားဆိုတာသူပါသူမြင်သွားတော့တယ်ကျမလှတယ်ဟုတ်ပြီနော်ဘာကြောင့်လှတယ်လဲဘာကြောင့်လှတယ်လဲဒီအလင်းထဲမှာရောက်လို့ဒီအလင်းထဲမှာရောက်လို့လှခရစ်တော်ထင်မှရောက်နေတဲ့အတွက်ကြောင့်လှတယ်။ဟုတ်ပြီ။ကဲ။အဲ့ဒီအတွင်းခံတဲ့ရောက်တဲ့အမျိုးသမီးဟာ1အဲ့ဒီဟာမြင်တယ်။2ဒီအမျိုးသမီးကဒီမျိုးသမီးတွေကိုပြောတယ်။ငါ့ကိုမကြည့်နဲ့။ငါ့ကိုမကြည့်နဲ့။ငါမဲတယ်။ရုပ်ဆိုးတယ်။ငါ့ကိုမကြည့်နဲ့။ငါကငါတဲ့မွေးကလေးကစပြစ်ဥယျာဉ်များမှာငါညီကူမောင်မတွေကလုတ်ခိုင်းလို့ငါလုတ်ရတယ်ဘယ်မှာလဲဘယ်မှာအလုတ်လုတ်ခဲ့တယ်ပြောလေမြန်စပြစ်ဥယျာဉ်များမှာဘာဖြစ်တယ်အလုတ်လုတ်ခဲ့လို့ငါတာမင်းနေတယ်ဒီမျိုးသမီးဟာမလှရတဲ့အကြောင်းရင်းမင်းရတဲ့အကြောင်းရင်းဘာကြောင့်လဲစပြည့်ဥယျာဉ်များမှာအလုတ်လုတ်ခဲ့ရတဲ့အတွက်ကြောင့်သူမဲပါလေစပြည့်ဥယျာဉ်များဆိုတာပါလေဆိုရင်လူမှုရေးတို့ဘာသာရေးတို့တိုင်းရေးပြည်ရေးအလုပ်တွေဟာအဲ့ဒါစပြည့်ဥယျာဉ်များနောက်တနည်းနဲ့ပြောရင်ဒီလိုဆိုရင်ဒီမျိုးသမီးဟာဒီမှာအလုပ်လုပ်ခဲ့တာဟာမှန်လားမှားလားဟမ်မှားတယ်မာရဘာကြောင့်လဲဆိုသူဒီမှာအလုတ်များခဲ့တဲ့အလုတ်ရှုပ်ခဲ့တဲ့အတိုင်းနဲ့သူ့ရဲ့အတ္တဟာလှပတဲ့အတ္တဖြစ်လာလားဖြစ်မလားအဲ့ဒါမှားအဲ့ဒီဟာအမှားထက်ပိုမှားတာရှိတယ်ဒီထက်ပိုမှားတာရှိတယ်
ဒီတဲ့ပူမှားတာကိုဒီမှာကြည့်အင်္ဂလိပ်လို VINEYERD S ပါလားမပါဘူး S မပါရင်စပြည့်ဥယင်တစ်ခုအဲ့ဒီစတစ်ခုဒီတော့စပြည့်ဥယင်ဆိုတာဒီပုံနဲ့ကြည့်ရင်ဒီဥစ္စာရွှေရောင်ဥစ္စာစပြည့်ဥယင်တစ်ခုဒီလိုဆိုရင်စပြည့်ဥယင်များဆိုတာဘယ်မှာရှိလဲဟမ်လောကထဲမှာပြောလေလောကထဲမှာဘယ်မှာရှိတယ်လောကထဲမှာအခုဒီပုံကြည့်ဒီအဆက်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 အောက်ဆိုရင်လောကဒီအဆက်ဆက်အောက်ဆိုရင်လောကအဲ့ဒါတူလုံးကလောကလောကီနိုင်ငံဒီအဆက်ဆက်အောက်ဆိုရင်လောကီနိုင်ငံမကြည့်ဒီအဆက်ဆက်ဆက်အထက်ဆိုရင်ဖရာသခင်နိုင်ငံဖရာသခင်ဤနိုင်ငံတော်ဒီအဆက်ဆက်ဒီကလကာရဲ့အထက်ဆိုရင်ဒီအဆက်ဆက်ရဲ့အထက်ဆိုရင်ဒီအဆက်ဆက်ကလကာရဲ့အောက်ဆိုရင်လောကီနိုင်ငံအဲ့ဒီနိုင်ငံနှစ်ခုပဲရှိတယ်နှစ်ခုပဲရှိတယ်တစ်ခုကအတုတစ်ခုကအစစ်တစ်ခုကအမှားတစ်ခုကအမှန်အတွင်းခံတဲ့ရောက်တဲ့မျိုးသမီးကပြောတယ်ဆိုကျမကိုတဲ့စပြစ်ဥယျာဉ်များမှာကျမယဉ်ကြီးကိုမောင်နှမတွေကခိုင်းလို့ကျမလောက်ရတယ်သူတို့ခိုင်းလို့ကျမလောက်ရတယ်ကျမရဲ့စပြစ်ဥယျာဉ်ကိုကျမမလုပ်ဖြစ်တာဘာကြောင့်ကျမရဲ့စပြည့်ဥယျာဉ်ကိုကျမမလုပ်ဖြစ်တယ်လဲဆိုရင်ဒီစပြည့်ဥယျာဉ်မှာကျမအလုပ်သွားများနေလို့ကဲဒီမှာသွားအလုပ်လုပ်နေတဲ့လူဟာပြောလေကိုယ်စပြည့်ဥယျာဉ်မှာမလုပ်ဖြစ်တော့ဆိုဘာကြောင့်ကိုယ့်ရဲ့စပြည့်ဥယျာဉ်ကိုကိုမလုပ်တယ်လဲ။ပြောလေ။အာလောကမှာရှိတဲ့စပြည့်ဥယျာဉ်တွေမှာရှောက်အလုပ်လုပ်နေတဲ့အတွက်ကြောင့်မလို့ကိုယ့်စပြည့်ဥယျာဉ်ကိုကိုမလုပ်ဖြစ်ဘူး။ကဲဒီလိုဆိုရင်ဒီစံစာထဲမှာကိုယ့်စပြည့်ဥယျာဉ်လို့တုံထားတယ်။ဘာမှလို့ဖတ်ရင်ကိုယ့်စပြည့်ဥယျာဉ်လို့တွေ့ရလိမ့်မယ်။ဒီမှာကြည့်တဲတော်ပုံဆိုတာလူကိုပုံဆောင်တယ်လူဆိုတာမိမိကိုယ်ကိုပုံဆောင်တယ်ဒီလိုဆိုရင်ဒီမှာကြည့်မိမိဤစိတ်ဝိညာဉ်ရွှေရောင်ကပါလေပြောလေရွှေရောင်ကပါလေမိမိဤစိတ်ဝိညာဉ်ရွှေမဟုတ်တဲ့ဥစ္စာရုပ်ခန္ဓာရွှေမဟုတ်တဲ့ဟာရုပ်ခန္ဓာရွှေဥစ္စာဒီလိုဆိုရင်ရှောလမုန်တိချင်းကိုဖတ်လိုက်တဲ့အခါမှာကိုယ်စပြည့်ဥယင်လို့ပြောရင်မိမိရဲ့စိတ်ဝိညာဉ်ကိုဆိုလိုတာကိုယ်စပြည့်ဥယင်လို့ပြောရင်မိမိရဲ့စိတ်ဝိညာဉ်ကိုဆိုလိုတယ်ဟုတ်ပြီအဲ့ဒီမျိုးသမီးအတွင်းဆုံးအခန်းထဲဝင်တဲ့မျိုးသမီးဟာအဲ့ဒီအမှားတစ်ခုကိုထပ်မြင်လာတယ်မြင်ပြီးတဲ့အခါမှာသူနောက်ထပ်ပါပြီဒီအလင်းထဲမှာပေါ့ဒါဗျာဒိတ်အလင်းဖရာသခင်ရဲ့ဗျာဒိတ်အလင်းထဲမှာသူဘာနောက်ထပ်မြင်လာတယ်လဲဆိုတော့သူကရှင်ဘီယံကိုပြောတယ်ရှင်ပြန်စီရှင်ပြန်ရှိရောက်နေတယ်ဆိုတော့ပြောရမယ်ဆိုရင်ရှင်ပြန်ရှိမှစပွဲခင်ထားတယ်
ုပွဲခင်ထားတယ်အဲ့ဒီအခါကျတော့သူကရှင်ပြင်းကိုသူပါမေးတယ်ဆိုတော့အဲ့ဒီရှင်ပြင်းကိုနံပါတ်1သူရှိမှရှိတဲ့ခရစ်တော်ကိုသူရှင်ပြင်းအဖြစ်မြင်တယ်ဟုတ်လားနံပါတ်2ခရစ်တော်ကိုသိုးထိန်အဖြစ်မြင်တယ်နံပါတ်2ဘယ်လိုမြင်လဲသိုးထိန်အဖြစ်မြင်တယ်အဲ့တော့ကိုတော်ရဲ့သိုးကိုတဲ့ကိုတော်ကဘယ်မှာအစာကျွေးတယ်လေဒီဘယ်မှာအနာပီးတယ်လေကျမကိုပြောပါဒီမိခွန်းကိုသူကမေးတယ်ဘသူ့ကိုမေးတယ်လေသိုးထိန်ပြောလीဘသူ့ကိုမေးတယ်လေဘာမေးတယ်လေကိုယ်တော်ရဲ့တိုးကိုဘယ်မှာအစာကျွေးတယ်လဲဘယ်မှာတိုးကြောင်တယ်လဲနံပါတ်2ဘယ်မှာကိုတော်ရဲ့တိုးတွေကိုအနာယူတယ်လဲအဲ့ဒီမိကုန်းနှစ်ခုကိုမေးတယ်ဘာကြောင့်လဲဆိုတော့ဒီမှာကြည့်နော်သူကသူ့ကိုအခုဘာအနေနဲ့မြင်လာတယ်လဲချစ်ခံရသောသူဟာချစ်သူဖြစ်တဲ့ခရစ်တော်ကိုဘာအနေနဲ့မြင်တယ်လဲချစ်ခံရသောသူကချစ်သူဖြစ်တဲ့ခရစ်တော်ကိုဘာအနေနဲ့မြင်တယ်လဲဟာတိုးထင်းအနေနဲ့မြင်တယ်အဲ့ဒီတိုးထင်းဟာဘယ်လိုတိုးထင်းမျိုးလဲသိလားကောင်းသောတိုးထင်းဆိုလေကောင်းသောတိုးထင်းဆိုတာဘယ်လိုတိုးထင်းလက္ခဏာရှိတယ်လဲစိန်လန်တော်ကျဆာရမှာပို့ဆောင်တယ်နံပါတ်1ပြောလीစိန်လန်တော်ကျဆာရမှာပို့ဆောင်တယ်အနာရောရလားအဲ့ဒါဒီအမျိုးသမီးအခုမှတည်တာအခုမှတည်တာဒီအလင်းထဲရောက်မှတည်သွားတယ်ဒီအလင်းထဲရောက်သွားမှမြင်သွားတာသူဒါကိုမြင်သွားတယ်နောက်တနည်းနဲ့ပြောမယ်သူကအင်္ဂလိပ်လို့ပြောရင် shepherd အင်္ဂလိပ်လို့ဘာလဲ S H E P H E R D shepherd shepherd ဆိုရင်ဒီမှာ S ပါလားမပါဒီ shepherd နဲ့ဒီမှာကြည့်ဒီ shepherd နဲ့မတူမတူဒီတိုးထိန်နဲ့ဒီတိုးထိန်ရပြောလीမတူဘူးနောက်တနည်းနဲ့ပြောမယ်ဒါကကောင်းတော်တိုးထိန်ခရစ်တော်ကဒီလိုဆိုရင်ဒါကအဲ့ဒီအတွင်းဆုံးအခန်းထဲရောက်တဲ့အမျိုးသမီးဟာအခုမှခွဲခြားပိုင်ခြားမြင်သွားပြီမြင်သွားတဲ့အခါမှာသူကအခုကနေစပြီးတော့သူကကောင်းတော်သူထိသူကြောင့်တဲ့နောက်ကိုသူလိုက်ချင်နေပြီလိုက်ချင်နေဒါကြောင့်မလို့သူကဘယ်လိုလိုက်ရမှမသိမတိလို့ तू อ่ะမေးနေတာဘာကြောင့်မေးကိုမေးတယ်လဲမတိလို့မေးတာလीကိုတော်ရဲ့တိုးကိုကိုတော်ဘယ်နာမှာကြောင်းတယ်လဲဘယ်နာမှာအစာကျွေးတယ်လဲဘယ်နာမှာအိတ်ဆက်နာနေစီတယ်လဲ तू อ่ะဘာလုပ်နေတယ်လဲဒီလိုဆိုအရင်တုန်းက तू တိလားအရင်တုန်းက तू တိလားအရင်တုန်းက तू မတိခဲ့လို့ဗောအခုကြမှာ तू อ่ะတိချင်တယ်အဲ့ဒီတိုးထိန်ကောင်းတော်တိုးထိန်နောက်ကို तू လိုက်ချင်တယ်ဒါကြောင့်မလို့မေးနေတာကျွန်တော်ကအစာကျွေးနေတာမဟုတ်ဘူးเนาะငါဖန်နီးပြနေတာ
จ้างสาพัดยินเปรูอันเนอเดบิก้าวไปเลยพัดยันสุรากูพยาย่าเขียนว่าที่มีตัวมีหากาวโนโตที่เราไล่เข้าบูหลามาไล่เข้าบูอะคู่จังหวะตัวกาวโนโตที่เราไล่เข้าลูกกูรอหาเลยตัวกูเป็นน้ำมาเจ้ามาแต่เนี่ยเป็นมาสาจุบาแต่เนี่ยเป็นมาไอเซนนันนี่สิแต่เนี่ยจะมาอุปโยบาอากุฏิอตวิงคันเทยอดเดมโยตมีดีโตทีเนโตทีญาตุล่ะไม่ตุดอกูสระตุกว่าชาเจ่ม่นตวบิดีโลสุยโตทีญาณอกกูไล่นี่ดาเนโฮเสียนอกกูไล่ว่าเดโฮเสียนอกกูไล่ว่าเดโฮเสียนอกกูไล่ว่าเดโฮเสียเตียฮอตอลูนอกไล่ตัวละเนโตเตโตทิงกองนอกไล่ตาตูล่ะมาดูดีนี่คริยันฤกาเบเมียวซาเทมาหยอกเลยโตทิงญานอกกูไล่ดีโลสุมาลามาลามาดิเอดิฮาตเมียนตวาเมลิเอดิโตเทียมญาณอกไล่เขเรด้วยจองตูมาตวาดิสัตตูตโบปาวะดาจองอนุอคุตูอะโตเทียสุรากองสุราคริตโตบาลาสุราตวาเมียนวาเรปะตูเมียนเนละเปียงฉิกขันยะโตตูลิဘသူမြင်တယ်လေဒီလိုဆိုရင်ဒီမှာကြည့်ယေရုရှလင်အမျိုးသမီးများဆိုတာကက်တင်ချင်းရပြီလားရပြီပြီကက်တင်ချင်းရပြီပြီလားသူတို့ကြတော့မြင်လားခရစ်တော်ကိုတိုးထင်းကောင်းလို့မြင်လားမမြင်သေးဘူးအဲ့ဒါကွာချားတာဒီချားနာချက်တွေသိဖို့လိုတယ်အဲ့ဒါပထမဒီအမျိုးသမီးပြောနေတဲ့စကားကိုအတိပ္ပကောက်ကဲလေးအဆုံးမှာပြောလဲဆိုဒီအမျိုးသမီးကပြောတဲ့စကားနော်ကျမတို့ကိုအတွင်းခံတဲ့ကိုဆွဲခေါ်ပါ။ဟောကျမကိုသူကပြောနေကျမကိုဆွဲခေါ်ပါ။ဘယ်သူကိုဆွဲခေါ်ရလဲ။ကျမကိုဆွဲခေါ်ပါ။ကျမဆိုတာတယောက်လားများလား။တယောက်လားများလား။တယောက်အတိတ်ပဲကဒီအတွင်းဆုံးအခံတဲ့ကိုคริตโตนอกูไลฟ์โพสระตะหยอกชินสีอิสงผัดฉะปอมามุดีเดจม้าโอสวยขอบาจม้าสระยอลิตะหยอกทีจม้าสระตะหยอกทีหุบิปี้มาดีမျိုးตะมีอ่ะบาเสร็จเยอะตะเลยสิအပြုတ်ကညာတွေအပြုတ်ကညာတွေဟာတဲ့ခရစ်တော်ဖြစ်တဲ့ချစ်သူကိုချစ်ကြပါတယ်တဲ့အပြုတ်ကညာတွေကပြောလေခရစ်တော်ဖြစ်တဲ့ချစ်သူကိုချစ်ကြပါတယ်တဲ့သူကဘာဆက်ပြောတယ်ဆိုကျွန်မတို့ကျမတို့ဆိုရင်ဘုသူပါတယ်အပြုတ်ခညာဒီအားလုံးပါတယ်ကျမတို့လို့ပြောရင်ဘုသူပါတယ်အပြုတ်ခညာဒီအားလုံးပါတယ်ကျမတို့ဟာတဲ့ကိုရောနောက်ကိုပြီးပြီးတော့လိုက်ပါမယ်ပြီးပြီးတော့လိုက်ပါမယ်လို့သူကနှုတ်နဲ့ဝန်ခံအဲ့ဒါတိဘူးလို့အဲ့ဒီစကားပြောတဲ့အချိန်မှာ
တစ်ခုပါပါတယ်ဒီမျိုးသမီးကပြောတယ်ဒီလားကျမကိုတဲ့အခုညီကိုမောင်နှမတွေက jealous ဖြစ်တယ်မနာလိုဖြစ်တယ်ပြန်ပြောပြောကျမကိုညီကိုမောင်နှမတွေကမနာလိုဖြစ်တယ်ဗမာလိုတော့တည်တန်းရည်တယ်အင်္ဂလိပ်လိုက angry angry တုံထားတယ်စိတ်ဆိုးတယ်အခုဒီအတွင်းခံထဲရောက်နေတဲ့ဒီအမျိုးသမီးဒီဘာဖြစ်နေပြီစန့်ကျင်ဘဲနှစ်ခုပြန်တူတူမြင်နေတယ်ဟုတ်လားဒီလိုဆိုရင်စန့်ကျင်မဲ့နှစ်ခုပါလေချစ်ခံရတယ်မုန်းခံရတယ်ဆိုဆိုဒီအတွင်းဆုံးအခန်းထဲရောက်တော့သူဒီအဲ့ဒီအလင်းကြောင့်ဖရာရဲ့အလင်းကြောင့်သူနှစ်ခုကိုပြန်တူမြင်ရတယ်နှစ်ခုကိုပြန်တူမြင်ရတယ်ပါလေပြောလေချစ်ခံရတယ်မုန်းခံရတယ်ဆိုဆိုဟုတ်ပြီအဲ့ဒါနားလေဘူးလို့လေကိုကိုလူမုန်းခံအောင်ငါကြိုးစားပြီးတော့နေမယ်ရမလားရမလားမရနိုင်ဖျားရဲ့ချစ်ချင်းကိုခံရင်လူတွေရဲ့မုန်းခြင်းကိုခံရမယ်ဖျားရဲ့ချစ်ချင်းကိုခံရင်ဖျားရဲ့ချစ်ချင်းကိုခံရရင်လူတွေရဲ့မုန်းခြင်းခံရမယ်အဲ့ဒါတိဖို့လူတွေအဲ့ဒါကျန်းစာတလျှောက်လုံးမှအဲ့ဒီဟာဒီပဲပေါ်ပြဟုတ်ပြီနော်ကဲအခုဒီလိုဆိုရင်ဒီအပြင်ဘက်မှနေတာနဲ့ဒီအလင်းထဲကိုရောက်တာနဲ့တူလားမတူတော့ဘူးဒီအပြင်ဘက်မှနေတာကဲတင်ချင်းမရဘူးလားကဲတင်ချင်းတော့ရတယ်ဝิญญဉ်မျက်စိကန်းနေတုံးမယ်အမှောင်ထဲမှာခြလပတ်လည်နေတုံးမယ်အမှောင်ထဲမှာခြလပတ်လည်နေတုံးမယ်အစင်းနဲ့အတုအမှားနဲ့အမှန်ကိုမခွဲခြားတတ်ဘူးပြီးတော့ပညာနဲ့မပိုင်ခြားတတ်တဲ့အတွက်ကြောင့်မှန်တဲ့တတ်တာဖရာရဲ့ရည်ရွယ်ချက်ထဲမှာအသက်မရှိတတ်ဘူးဒီပုံကိုကြည့်အဲ့ဒါဖျားရဲ့ရည်ရွယ်ချက် destiny ပန်းတန်ဖျားရဲ့အလိုတော်ဒီနေရာဖြစ်တယ်ကို့အတွက်ကို့အတွက်ဖျားသခင်ရှိစေခြင်းတဲ့နေရာဘယ်နေရာလဲပြောလေဘယ်နေရာလဲအတွင်းဆုံးအခန်းဖျားရဲ့အိမ်တော်ရဲ့အတွင်ခံဆိုဖျားရဲ့လူတော်ဖျားရဲ့ရွယ်ချက်ဟာကိုယ့်ဘယ်နေရာမှာရှိစေခြင်းတလဲဖျားရဲ့အိမ်တော်ရဲ့အတွင်ခံကဲကောင်းပြီကိုမွေးဖွားလာခဲ့တာဘယ်နေရာမှာလဲမိခင်အိမ်ကိုမွေးဖွားလာခဲ့တာပဲမလဲမိခင်အိမ်လောကထဲမှာမွေးလာတယ်မိခင်အိမ်မှာဒီလိုဆိုရင်ဒီရှောလမုန်တီချင်းကိုဖတ်ရင်အိမ်နှစ်အိမ်တွေ့လိမ့်မယ်ဟုတ်လားအိမ်နှစ်အိမ်တွေ့ရတယ်မဟုတ်လားကောင်းကင်အဖရဲ့အိမ်တော်နဲ့
မိခင်အိမ်ဖခင်ရဲ့ရည်ရွယ်ချက်လို့တော့ဟာကိုယ့်ကိုဘယ်မှာရှိစေခြင်းလဲပြောဖခင်ရဲ့အိမ်တော်ရဲ့အတွင်းဆုံးအခမ်းအနားနေစေခြင်းတကယ်လို့ကျွန်တော်ဒီဗမာပြည်မှာမหนีခဲ့ရင်ကျွန်တော်ဆုံးဖြတ်ချက်ချထားပြီဗမာပြည်မှာမหนีဘူးမหนีဘူးဆိုတာယာယီပြောတာယာယီပြောတာကျွန်တော်ရဲ့အလုပ်ကတော့ဖခင်တခင်ကကျွန်တော်ရဲ့ကိုအလုပ်ပေးတဲ့အလုပ်ဟာမြန်မာပြည်တကွက်ထဲပဲပေးထားတာမဟုတ်ဘူးတကပါလုံးကိုပေးထားတာဖြစ်တယ်ပြီးခဲ့တဲ့နှစ်တုန်းကကျွန်တော်မရည်ရွယ်ပဲနဲ့ကျွန်တော်ပြပရောက်သွားတယ်မရည်ရွယ်ပဲနဲ့ရောက်သွားတာเนาะနောက်ကျွန်တော်ရောက်သွားတာဟိုကခေါ်ဖိတ်လို့လာပါတို့စံစာတင်တန်းရှိတယ်မင်းနားထောင်တင်တယ်ဆိုလို့ကျွန်တော်ဒီတိုင်ပြောမင်းနားထောင်တင်တယ်လာနားထောင်တပတ်ဖိတ်လို့ကျွန်တော်သွားတာတမင်ရောက်ရောက်ချင်းလေစိတ်မှာရှိသေးတယ်သူကပြောတယ်ဟာကွာတို့စီဝေးကွန်ဖရင့်ကရက်ရွှေ့သွားတယ်ကွာအဲ့တော့လေမင်းကိုဆက်တွယ်လို့မရတဲ့အတွက်ကြောင့်ဖုန်းဆက်လို့မရတဲ့အတွက်ကြောင့်မင်းလာတာအချိန်လွဲသွားပြီအဲ့တော့အချိန်မဖြုံးနေနေ့တိုင်းထွက်အိမ်ဒီမှာလိုက်ဝင်ဟာသွားပြီဟိုဩစတြေးလျမှာအင်္ဂလိပ်လိုဝင်ဟာနောက်ပြီးတော့သူတို့လူမျိုးကိုဝင်ခန့်ရမှာဗမာဟိုမဟုတ်ဘူးအဲ့တော့အတွားပြီငါတော့ဘယ်လိုလုပ်တော့မလဲအဲ့တော့ကျွန်တော်ကဖယားတခင်တော့ငါ့ကိုလုပ်ပြီကွာဖယားတော့ငါ့ကိုလုပ်နေပြီကွာကျွန်တော်ချက်ချင်းသဘောပေါက်လိုက်တို့တော့အဲ့ဒီနေရာနေစပြီးတော့ကျွန်တော်သဘောပေါက်ပါဖယားတခင်ကျွန်တော်ကိုရည်ရွယ်လာဟာအဲ့ဒီတခြားလူမျိုးပေါ့အင်္ဂလိပ်လူမျိုးတွေကိုလည်းနှုတ်ကပတ်တော်ဝင်ဟဖို့ဖယားတခင်ကျွန်တော်ကိုရည်ရွယ်သွားရည်ရွယ်ချက်ရှိတယ်ဆိုတော့ကျွန်တော်သိတယ်အဲ့တော့အဲ့ဒီမှာလည်းကျွန်တော်အဲ့ဒီမှာဒီမှာကောက်နယူးဇီလန်မှာလည်းတလလုံးလုံးတင်းအုပ်ဆရာရှိရတာနဲ့เนาะကျွန်တော်ရောက်သွားတဲ့အခါမှာသူကတခြားချက်ပဲသူသွားဝင်ဟာကြတပရိဘုတ်တူဟူစနေတနင်္ဂနွေတခြားချက်မှသူတော့ဝင်ခါတယ်သူချက်အချိန်ပြည့်ကျွန်တော်ကဝင်ခါတယ်စီဝေးတိုင်းမှာအဲ့တော့ကျွန်တော်ပါတိလာတယ်ဩလက်ဆက်တတ်တော့ဖရာလို့လုံနေပါလားဆိုတိသွားတယ်အဲ့ဒီတော့အကယ်၍သာကျွန်တော်စင်ကာပူရောက်ခဲ့ရင်ကျွန်တော်ရဲ့နေတဲ့နေထိုက်တဲ့အိမ်ဟာပဲမှာလေကျွန်တော်အိမ်ဟာပဲမှာလေဒီမှာကြည့်လေကျွန်တော်ရဲ့အိမ်ဟာပဲမှာလေပြောလေအဖရဲ့အိမ်ပဲမှာလေကျွန်တော်နေတည်နေထိုက်တဲ့နေရာပဲမှာလဲအဖရဲ့ကျွန်တော်ရဲ့စိတ်နှလုံးရောက်ရမှာပဲမှာလဲကျွန်တော်စိတ်နှလုံးရောက်ရမယ့်နေရာကျွန်တော်ရဲ့အချိန်အတွေးရောက်ရမယ့်နေရာအဖရဲ့အိနောက်တနည်းနဲ့ပြောမယ်ကျွန်တော်ရဲ့အလှငွေရောက်ရမယ့်နေရာအဖရဲ့အိနဲ့အကယ်၍ကျွန်တော်ကငါမွေးဖွားလာတာနှစ်ချင်းအတင်းတော်ပဲအဲ့တော့ငါရဲ့မိခင်အတင်းတော်ကိုပဲငါအလှငွေပို့မယ်လို့စိတ်ရောက်ရင်မှားတယ်မှားတယ်ကျွန်တော်တခါတည်းပြောလိုက်တယ်မှားတယ်အခုနောက်ပိုင်းဒီအကြောင်းကိုဆက်လေ့လာသွားရင်တွေ့ရလိမ့်မယ်အဲ့ဒီအမျိုးသမီးက
အခန်းတတက္ကနေ6ခုနှစ်အထိဟာခုနှစ်အထိဟာသူပဲပြောသွားတာသူအဲ့ဒီအချိန်တော့ဒီအမျိုးသမီးကဒီအတွင်းခံထဲမှာရှိတယ်ဒီနောက်ပိုင်းအဲ့ဒီအမျိုးသမီးကအဲ့ဒီအတွင်းခံထဲမှာမရှိတော့ဘယ်ပြန်ရောက်နေတယ်လဲဆိုမိခင်အိမ်ပြန်ရောက်သွားတယ်အဲ့ဒီတော့သူချက်ပတ်နေတော့တာပဲချစ်သူပြောက်သွားတော့တာပဲအခုလောလောဆယ်တိကနေအခန်းကြီးတအငယ်အပိုင်းရခုနှစ်အထိဟာဒီချစ်ရှုလမိတ်ဆိုတဲ့အမျိုးသမီးဟာဘယ်နေရာမှာရှိတယ်လဲအိမ်တော်ရဲ့အတွင်ခံဘယ်မှာရှိတယ်အိန္ဒိုရဲ့အတွင်ခံထဲမှာရှိတယ်ဟုတ်ပြီအိန္ဒိုဤအတွင်ခံထဲရောက်နေရင်မှန်လားမှားလားမှန်တယ်အဲ့ဒါကိုတည်ဖို့လိုတယ်ဒါကြောင့်မလို့အခုကျွန်တော်လည်းတွေးကြည့်တယ်ကျွန်တော်အမြဲတမ်းရောက်တင်ရောက်ထိုင်တဲ့နေရာဟာအတွင်အိန္ဒိုရဲ့အတွင်ခံထဲပဲကျွန်တော်ရောက်နေရမယ်ဟုတ်ပြီနော်ဒီမှာရှိတဲ့လူစဉ်းစားထားပါပြီးရင်နောက်ပိုင်းဆက်ဖတ်လိုက်ရင်ဒီအမျိုးသမီးဟာဒီမှာမရှိတော့ဘူးဒီမှာပြန်ရောက်သွားတာတွေ့နေတယ်ဒီမှာရောက်သွားတာနဲ့သူကနာမငြိမ်တော့အဲ့ဒီမှာရောက်သွားတာနဲ့သူပြောင်းဆန်သွားတော့တာပဲဒီမျိုးသမီးอ่ะเนาะကဲခဏနားမယ်ရှောလုံးတီချင်းခန်းကြီးတည်းအမြင်ကိုဖတ်ရအောင်ကိုတစေစတိတုံးတုံးပိုက်ကိုဖတ်ကိုတစေစတိအားလုံးဖတ်ရစတဲ့နော်ဟုတ်ပြီဘယ်သူကစကားပြောတယ်လဲဆိုရင်ချစ်သူကစကားပြောတယ်ဘသူကိုပြောတယ်လဲဆိုချစ်ခံရတော့သူကိုပြောတယ်နော်ကဲဘသူကဘသူကိုပြောလဲအဲ့ဒီရှောလုံးတီချင်းကြတော့ तू အင်္ဂလိပ်လိုစမ်းစာဖတ်ရင် तू အဲ့ဒီအပိုက်ကလေးတွေခွဲခွဲထားတယ်ဘသူကဘသူကိုပြောတယ်ဘသူကဘသူကိုပြောတယ်ဆိုတာမာလို့ကြတော့ကိုကပြန်ရေးထားရတယ်เนาะသူအချစ်ခံရတော့သူကိုပြောတယ်ချစ်တော်နှမလေးရဲ့တင်တိတ်လှတာပဲကြည်အဲ့တော့ကျွန်တော်ဆိုရင်ဘယ်လိုမှတ်ထားတယ်ဆိုရင်ငါရဲ့ချစ်ချစ်ကလေးရဲ့ဆိုရင်ဆဲခါကြော်တယ်ဒီကြမ်းဒီရှောလမှုတီချင်းမှာဆဲခြင်းအနည်းဆုံးရှိတယ်ငါရဲ့ချစ်ချစ်ကလေးရဲ့ငါရဲ့နှမလေးရဲ့ဆိုရင်ဘယ်နှကြိမ်လဲ၅ကြိမ်၅ကြိမ်အနည်းဆုံးရှိငါရဲ့နှမလေးရဲ့ဆိုရင်ခေါ်တာအနည်းဆုံး၅ကြိမ်ရှိတယ်ခေါ်ပြီးတော့နံပါတ်၁ဘယ်လိုချီးမွမ်းနေဆိုရင်တင်ဟာတဲ့ဖာရောမင်းရဲ့ယထာမှာကတဲ့မြင်းနဲ့တူတယ်တင်ဟာဘာနဲ့တူတယ်တင်ဟာဘာနဲ့တူတယ်ဖာရောမင်းရဲ့ယထာမှာကတော့မြင်းနဲ့တူတယ်ကျမ်းစာထဲမှာဖာရောမင်းမှာပိုင်နဲ့မြင်းပေါင်းကအကောင်ကြီး4000အထက်မှာရှိတယ်သူပိုင်နဲ့မြင်းပဲဒါသူ့ရဲ့ဟိုမြင်းဆောင်ထဲမှာရှိတယ်မြင်းအဲ့ဒါကြီးကစစ်တိုက်သွားဖို့တို့တော့စစ်မတိုက်ပဲနေဖာရောဟန်တိုင်ငန်လှဲ့တဲ့ခါမှာသူစီးတဲ့ယထာရှိတယ်သူစီးတဲ့ယထာဆိုရင်ယထာဘိန်းကစဂွေစပုတ်တန်ထိုင်ကုန်တစ်ခုလုံးဟာရွှေရယ်ငွေရယ်ကြောက်တမရများနဲ့ကွတ်ထားတာဖာရောမင်းစီးတဲ့ယထာဆိုရင်အဲ့ဒီယထာကိုဆွဲတဲ့မြင်းကစပယ်ရှယ်ရွေးထားတယ်
အလဆုံးအကောင်ကြီးမြင်းဆောင်ထဲမှာရှိတဲ့မြင်းအကောင်ကြီး4000ကျော်ထဲကအလဆုံးမြင်းကိုရွေးထုတ်ပြီးတော့အဲ့ဒီမြင်းကိုနေ့တိုင်းရေချိုးဘရရှ်တိုက်သူ့လေဆံမွေးကိုဘီးနဲ့ဖြီးပေးရတယ်ပြီးရင်အဲ့ဒီမြင်းမှာလေပင်မှာပလဲအသွဲသွဲမြင်းရဲ့လေပင်မှာပလဲအသွဲသွဲဒါတည်းမကတည်ဘူးသူ့ရဲ့နှစ်ဖူးမှာနှစ်ဖူးမှာသူတို့ကဒီလိုဒီလိုချီထားတယ်ရွှေဆွဲကျိုးနဲ့ပြီးရင်ရွှေဆွဲကျိုးမှာတန်လန်းတန်လန်းကြာနေတယ်ကြောက်တံပရမယာတွေရှိတယ်အဲ့ဒီတန်လန်းတန်လန်းကြာနေတယ်ကြောက်တံပရမယာကဘာဖြစ်တယ်ဆိုရင်ပါမလက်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 နဲ့နေနေတယ်ဟုတ်လားအဲ့တော့အဲ့ဒီမြင်းကိုကြည့်လိုက်ရင်မြင်းကဘယ်လိုဖြစ်တယ်ဆိုတိတ်လှတာပဲအဖိုးလည်းတန်သွားတယ်မြင်းကအဖိုးတန်နေနောက်ပြီးတော့ဘာဖြစ်တယ်လှတယ်လှတယ်အဲ့တော့အဲ့ဒီမြင်းကသူကပင့်ပင့်ပန်းပန်းအလုံးမလုံးရဘူးနောက်ပြီးတော့စစ်တိုက်တဲ့အထဲမှာမပါဘူးအဲ့ဒီမြင်းကဖာရောမင်းကိုတိုင်ငံလှဲ့တဲ့အခါကျရင်အဲ့ဒီယထာမှာကဖို့ဆွဲဖို့ဖြစ်တယ်ဟုတ်လားအဲ့တော့ရှင်ပြန်ကြွလာပြီဆိုရင်မြို့ထဲကိုကြွလာမယ်ဆိုရင်မြို့ထဲကလူတွေအားလုံးကကိုယ့်အိမ်မှာကိုယ်နေလို့ရလားမရဘူးယောက်ျားမိန်းမခလေးလူကြီးအားလုံးလမ်းပေါ်ထွက်ရှင်ပြန်လာမယ့်လမ်းတလျှောက်လုံးလမ်းတလျှောက်လုံးကိုပါလောက်ရတယ်ဆိုရင်လမ်းကိုကောင်းကောင်းပြင်ထားတယ်လမ်းကိုကောင်းကောင်းခင်ထားတယ်ခင်ထားပြီးလမ်းပြီးဝဲရအကုန်ဖာရောမင်းကိုကြိုဆိုရတယ်အဲ့တော့ဖာရောမင်းလာပြီဆိုရင်ရှင်ပြန်ကြီးတတ်တော်ရကြောရှေ့ပါစီရှင်ပြန်ကြီးဟုန်ချီပါစီရှင်ပြန်ကြီးကိုပါလို့ရတယ်ပြတ်ဖို့ရတယ်ဟုတ်လားရှင်ပြန်ကြီးကိုပါလို့ရတယ်ရှင်ပြန်ကြီးကိုပါလို့ရတယ်ရှင်ပြန်ကြီးကိုပြတ်ဖို့ရင်ဘယ်သူလဲပြတ်ဖို့ခံရတယ်မြင်းပါပြတ်ဖို့ခံရတယ်ဘာကြောင့်လဲဆိုရင်ဒီမြင်းဟာရှင်ပြင်းနဲ့တတွဲတဲ့ဒီမြင်းနဲ့ရှင်ပြင်းနဲ့ကဘာဖြစ်တယ်တတွဲတဲ့တွဲရည်ဖြစ်နေတဲ့အတွက်ကြောင့်မလို့ရှင်ပြင်းကြီးကိုပြတ်ဝုတ်ရင်ဘယ်သူလဲပြတ်ဖို့ခံရတယ်မြင်းလဲပြတ်ဖို့ခံရတယ် तू ကဘယင်မ तू ကဘယ်သူလဲပြောလေဘယင်မ तू ကဘယ်သူလဲဘယင်မအဲ့ဒါမြင်ဖို့လိုတယ်ကဲနံပါတ်1ငါရဲ့ချစ်ချစ်ကလေးငါချစ်တော်နှမလေးရဲ့တင်တိတ်လှတာပဲတိတ်လှတာပဲဘလောက်လှတယ်လဲဆိုရင်ဖာရောမီရဲ့ယထာမှာကတဲ့မြင်းလိုပဲလှတယ်အဲ့ဒီမြင်းဟာတကူလုံးလှတယ်လေဆံလည်းလှတယ်ပြီးရင်သူ့လက်ပင်ကိုကြည့်ရင်ရောလှတယ်သူ့ပါးမှာကြည့်ရင်ရောလှတယ်အားလုံးလှတယ်လှရုံမကဘူးအဖိုးလည်းတိတ်အဖိုးတန်တယ်ဟုတ်လားကဲအဲ့ဒီပါရောမင်းရဲ့မြင်းဆိုရင်ရှင်ပြန်ရဲ့ဗန္တာတိုက်ထဲကရှင်ပြန်ရဲ့ငွေแท้ကအကောင်းဆုံးအကောင်းဆုံးအစာတွေကိုကြွေးရတယ်အကောင်းဆုံးအစာဟာကလဘဲတို့ပဲပီဇာတို့နောက်ပါလီတို့အဲ့ဒီဟာတွေကိုအပင်ဖောက်ပြီးတော့အပင်ပေါက်ပြီးဆိုတော့ဗိုက်တာမင်ပြည့်ရှိပြီးဆိုမှအဲ့ဒီမြင်းကိုကြွေးတာနေတိုင်းနေရောညအောင်ကြွေးကြွေးကြွေးဆိုတော့အဲ့မြင်းကဝါဖြိုးပြီးတော့တောက်ပြောင်းနေတယ်သူ့ရဲ့အမွှေးအမြင်တွေရပါလို့ဖြစ်နေတယ်တောက်ပြောင်းပြီးတော့လှပနေတာပဲဟုတ်လားမဟုတ်လားကဲဘသူပိုင်နေမြင်းနေ
先变白糯面，不都白糯面嘞？不都白嫩面嘞？先变白嫩面，属于刚刚杀啦，刚刚你呀啦，你看哎，人老亲老汤别呀，哎啦，先变白糯面，好比啦，给。绿他个面是啦，是的，身边嘛，身边也百金古嘛看到，百姓嘛喜到面，百姓嘛喜到面，我不如看嘞。绿他个面，绿他的面是啦，都绿绿蓝蓝，比钱的你啊比面，多钱的你啊多面，啥钱啊啥面，表情啊表面。好啦，哎，老板，别露面嘞，露他的面，给露他的面是啦，别露别的是，等你嘛亚的乌鲁，里面有些，等你嘛亚的乌鲁，里面有些的 ，winter, spring, summer, autumn， 好啦，亚的乌鲁里面有些的。上嘎啦所以你的碰他的对叫灭病嘛宝布啊月没事。Autumn 是啦月聚的切。将压力天嘛摩月摩勒月的切一年女宝的切。摩靠边也来灭刚刚嘛宝布。呀你不能变也来灭地巧的。第六所以落他的面哈刚刚杀了。落他的面哈刚刚杀了。落他的面哈娃娃们杀呀不刚刚们杀呀不。大家们落他的面哈被巧比较没啦。落他的面啊落他的面哈，没啦，把叫人说，都嘛办心事啦，都话办心事，办心事的，对讲都不追咩得看咩事，啊，对看他要你的牛的面嘛，办心事啦，都爱办心呀不对嘞，信不信？都爱办心呀不对嘞，第六声音第嘛系列录的五千四股偏的看噶。定个半仙，撇的定个半年半仙也不丢嘞，不要哩。定个半年半仙也不丢嘞，对吗？先不念，定个半年半仙也不丢嘞，定个半年半仙也不丢嘞，先不念，定个半年半仙哈。等下，身边撇的看到古板块被打满意，不应灵干你们啦！我还悄悄骗你们啦！哎，没骗不？我还悄悄被悄悄没骗不？别路骗么嘞？我飘比罗烂你妈呗！好不啦？好比。阿给予天地超嘎嘎本嘎嘎屁言说他到明白屁不明白哎呦哎呦既然不马比马尼尼那应该加油要定也半心要不对先别人撇得撇得撇不白路的第六声音干干啊过白那啦撇得啊过白那啦撇得啊过白那这些所以我看有比如阿德心的铺路的阿里路阿德心的路的路的阿德的啦啦啦啦啦啦给阿里是个龙多将是个龙嘛把口来所以英里路啊 gifts G-I-F-T-S gifts 英里路将是派人 gifts 所以啊 less o Gifts are about it? Less on. Not the knee, a nep when I'm in. Shin being ga, chikanya do, chit do, chit de.
ที่มีตมีกูเลสังเปรย์ตุเปรย์เลสังบาลีสุสุมวยเจ้าตันบรมยาตุเปรย์เลสังบาลีสุมวยเจ้าตันบรมยาสุระกบาปอมาลาปาสงนับปีรอดีอยาดีหามีมีสิกขันในสิ่งท้าวราดีเดียร์มีมะเหล่ามาเปรียสีในเนียร์ช่วยงูเจ้าตำบรมยาสุระมีสิกขันในเนี่ยนอกก็ท้าวราดีเดียร์นับปีรอละท้าวราละปานเนี่ยอภูตันเนี่ยสู้ပြောက်ပြက်နိုင်လားဟုတ်ပြီဒီ3မျိုးဟာဝိညာဉ်အ내အတိတ်ပဲမှာ gifts ဝိညာဉ်အ내အတိတ်ပဲ gifts ဆိုရင်ဝိညာဉ်အစွမ်းတတ္တိများဘာမှလို့ဒီလိုပဲဘာသာပြန်ရမယ်ဝိညာဉ်အစွမ်းတတ္တိဆိုတာဘာလဲဝိညာဉ်အစွမ်းတတ္တိဆိုတာဘာလဲချစ်ချင်းငြိမ့်တချင်းဝမ်းမြောက်ချင်းစိတ်ရှိချင်းတီးခံချင်းကောင်းမြတ်ချင်းကာမဂုဏ်ချုပ်တီးချင်းအဲ့ဒီဝိညာဉ်အစွမ်းတတ္တိတွေဝိညာဉ်အစွမ်းတွေဝိညာဉ်အတ္တိတွေကိုဆိုလိုတယ်အဲ့ဒါကဘယ်သူစီကဘယ်ခရစ်တော်ဘယ်သူစီကလဲဘယ်သူစီကလဲခရစ်တော်စီကရဘသူကရတယ်လဲချစ်ခံရတော့သူရတယ်ဘသူရတယ်လဲဘသူစီဟာရတယ်လဲခရစ်တော်စီကရတယ်ဆိုခရစ်တော်စီကဘာရတယ်လဲဝိညာဉ်စွမ်းတတ္တိဝိညာဉ်အတ္တိတွေကိုချစ်ခံရတော့သူကရသွားတယ်ရတဲ့အတွက်ကြောင့်အဲ့ဒီမြင်းကိုအဲ့ဒီပလဲအတွယ်တွယ်နဲ့ရွှေနဲ့ကြောက်တံပရမညာနဲ့အဲ့ဒီမြင်းကိုစီချဲလိုက်တာနဲ့အဲ့ဒီမြင်းရဲ့တံပိုးကမြင့်သွားတယ်ဂုံရှိသွားတယ်လှသွားတယ်ပြန်ပြောရွှေငွေကြောက်တံပရမညာနဲ့စီချဲလိုက်တဲ့အခါမှာกုံရှိသွားတယ်ဒီလိုဆိုရင်အဲ့ဒီအလှပဒီกုံတရေဟာဘယ်ကလာတယ်ခရစ်တော်စီကလာတယ်အဲ့ဒါအလုံးဟာ spiritual gifts ဖြစ်တယ် spiritual gifts ဖြစ်တယ်ဆိုလိုတာအခုမျက်စိနဲ့မြင်နိုင်တဲ့အရာနဲ့ဘုရားသခင်ကပြတာဟာမမြင်နိုင်တဲ့ဝိညာဉ်အရာကိုဆိုလိုတယ်အင်္ဂလိပ်လိုပြောမယ် Visible things are the example of invisible things. So မျက်မြင်ရတဲ့နမူနာသည်မမြင်ရတဲ့ဝိညာဉ်အရာကိုဆိုလိုတယ်အခုရှင်ဘုရင်ကချစ်ခံရတဲ့မျိုးသမီးကိုပေးလိုက်တဲ့ရွှေငွေကြောက်တံပရမညာဟာဝိညာဉ်အစွမ်းတတ္တိအယီချင်းနဲ့တကူကိုဆိုလိုတယ်ပညာဝိညာဉ်ပညာအစွမ်းတတ္တိတကူကိုဆိုလိုတယ်ဒီလိုဆိုရင်ခရစ်တော်စီကဘသူရတယ်လဲပြောခရစ်တော်စီကနေဘသူရတယ်လဲချစ်ခံရတော့သူကရသွားတယ်ရသွားတဲ့အတွက်ကြောင့်ချစ်ခံရတော့သူဘာဖြစ်သွားတယ်လဲလာသွားတယ်ဆိုအဲ့ဒီလက်ဆောင်ကိုရတဲ့အတွက်ကြောင့်ဒီမျိုးသမီးပါဖြစ်သွားတယ်လေဒီလက်ဆောင်ရတဲ့အတွက်ကြောင့်ဒီမျိုးသမီးပါဖြစ်သွားတယ်လေဒီလက်ဆောင်ရတဲ့အတွက်ကြောင့်အမျိုးသမီးပါဖြစ်သွားတယ်လေဘာကြောင့်ဒီလက်ဆောင်ရတယ်လဲဟုတ်ပြီချစ်ခံရလို့ဘာကြောင့်လက်ဆောင်ရတယ်လဲချစ်ခံရလို့လှသွားတယ်ဟုတ်ပြီ။ကဲအဲ့တော့ကျွန်တော်တေးဝမ်းမြောက်သွားတာ
အခုဘုရားပြောတဲ့လှပခြင်းဒီဘာလှတာကိုဆိုလို့တလဲ inner beauty ဘုရားပြောတဲ့ဒီနှုတ်ကပတ်တော်မှာပြောတဲ့လှပခြင်းဆိုတာဘာလှပခြင်းကိုဆိုလို့တလဲ inner beauty ကိုဆိုလို့တာနှလုံးလှပတာစိတ်နှလုံးလှပတာစိတ်နှလုံးတန့်ရှင်းတယ်စိတ်နှလုံးဖြောင့်မတ်တယ်စိတ်နှလုံးနှူးညံ့တယ်စိတ်နှလုံးဟာချစ်တတ်တယ်စိတ်နှလုံးဟာဝမ်းမြောက်တတ်တယ်ကဲအခုဘုရားပြောတဲ့လှပခြင်းဆိုတာဘာကိုဆိုလို့တလဲဖြည့်လေးစိတ်နှလုံးလှပခြင်းအဲ့ဒီအမျိုးသမီးလှပတယ်ဆိုတာဘာလှပတာကိုပြောတယ်လဲစိတ်နှလုံးလှပခြင်းချစ်ခံရတဲ့အမျိုးသမီးလှပတယ်ဆိုတာဘာလှပတာလဲစိတ်နှလုံးလှပတာကိုပြောတာအဲ့ဒီစိတ်နှလုံးကလှပလှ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 လာတဲ့အခါကျတော့အဲ့ဒီအတွင်းရဲ့အလှဟာဘယ်မှာပေါ်လာတယ်အပြင်မှာပေါ်လာတယ်ဘာကြောင့်လဲဆိုရင်ဖရားရဲ့အလုလုံကြီးဟာ from inside out ဖရားရဲ့အလုလုံကြီးဟာfrom inside out so ဖရားရဲ့အလုလုံနီးဟာဟုတ်ပြီဒီလိုဆိုရင်နတ်ဆိုးရဲ့အလုလုံနီးဟာ from outside ကနေ in နတ်ဆိုးဟာလူရဲ့သွေးသားကိုအရင်ဆုံးသွေးဆောင်တယ်သွေးဆောင်တယ်သွေးဆောင်တယ်လူရဲ့သွေးသားကိုသွေးဆောင်ပြီးရင်ဝိညာဉ်ကိုစိတ်နှလုံးနဲ့ဝိညာဉ်ကိုနှုတ်ယူသွားတယ်အဲ့ဒါနတ်ဆိုးရဲ့အလုလုံနီးဖရားရဲ့အလိုလုံကြီးနဲ့နတ်ဆိုးအလိုလုံကြီးဟာစန့်ကျင်ပဲပြောင်းပြန်တည်ဖို့လိုတယ်ဒီလိုဆိုရင်ဖရားသခင်ကလူแท้မှအလုဆလုတ်ရင်ဘယ်မှာလုတ်တယ်လဲအတွင်းแท้ကနေဆလုတ်တယ်ဖရားသခင်ကကိုအလုလုံရင်ဘယ်ကနေဆလုတ်တယ်လဲအတွင်းแท้ကလုတ်နေဒီလိုဆိုရင်ဖရားသခင်ကကိုလှစီခြင်းလားဖရားကိုလှစီခြင်းလားလှစီခြင်းရင်ကိုဘယ်ကနေစလုပ်တယ်လဲအတွင်းထဲကနေစလုပ်တယ်ဒီလိုဆိုရင်အဲ့ဒီချစ်သူဖြစ်တဲ့ခရစ်တော်ကပေးတဲ့ lesson ဒီဘာ lesson လဲ spiritual gifts ဘာ lesson လဲ spiritual gifts ဆိုတာဘာမှလို့ပြောလဲဝိညာဉ်အစွမ်းတတိဝိညာဉ်အတီးမြတ်